မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word မှာလူသိနေပြီးတော့အရန်အသုံးဝင်တဲ့ setting 10ခုအကြောင်းကိုကျွန်တော်ကဒီသင်ခန်းစာလေးမှာသင်ပြပေးမှာဖြစ်ပါတယ်ပထမတစ်ခုကတော့ကျွန်တော်တို့ font တွေကို default ထားတဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Microsoft Word program ကိုစပြီးတော့ဖွင့်လိုက်တာနဲ့တပြိုင်နက်ကိုရေးမဲ့ font မဟုတ်ဘဲနဲ့တခြား font တွေကျွန်တော်တို့ဝင်နေတတ်ပါတယ်အဲ့တော့ဒီရဲ့ font ပြောင်းတဲ့နေရာမှာကိုကစာတွေရေးတော့မယ်ဆိုရင်ခဏခဏကျွန်တော်တို့ font တွေကိုသွားပြီးတော့မှပြင်ပေးနေရတယ်ပေါ့နော်ဒါကိုကျွန်တော်တို့ဒီနေရာမှာပေါ်တဲ့font လေးကိုကျွန်တော်တို့ default အနေနဲ့တခါတည်း auto ထည့်ပေးထားလို့ရပါတယ်ကျွန်တော်တို့ကဒီပြည်တော်စု font ကိုပဲအမြဲတမ်းအသုံးပြုတာလား Soji One font တွေပဲအမြဲတမ်းအသုံးပြုတာလားပေါ့နော်အဲ့တော့ကိုအမြဲတမ်းအသုံးပြုနေကြ font လေးကိုဒီနေရာမှာကျွန်တော်တို့ default အနေနဲ့ထည့်ထားတယ်ဆိုရင် software ကိုကျွန်တော်တို့ဖွင့်လိုက်ပေးလိုက်ကြိုက်တဲ့လောက်ကျွန်တော်တို့လုပ်ဒီနေရာမှာကိုကပြည်တော်စုသတ်မှတ်ထားတယ်ဆိုပြည်တော်စုလေးပဲဖြစ်နေမယ်တကယ်လို့ကိုက Soji One သတ်မှတ်ထားတယ်ဆို Soji One font ပဲဖြစ်နေမယ်ပေါ့အဲ့တော့ဒါလေးကိုကျွန်တော်တို့ default ထားဖို့အတွက်ဆိုရင် font dialog box လေးကိုကျွန်တော်တို့ဝင်ပေးရပါတယ်ဒီက font dialog box ကို keyword ကနေ control နဲ့ D နဲ့နှိပ်ပြီးတော့လည်းအလွယ်တကူဝင်လို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာတော့ font dialog box လေးနဲ့ကျွန်တော်တို့ဝင်လိုက်တယ်ဝင်ပြီးသွားပြီဆိုတာနဲ့ဒီမှာကို default အနေနဲ့ထားချင်တဲ့ font လေးကိုဒီရဲ့ font နေရာလေးမှာပြင်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့စာရေးတဲ့အခါမှာအများအားပြည်တော်စု font ကိုအသုံးပြုပြီးတော့ပဲစာတွေရေးတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာပြည်တော်စု font လေးနဲ့ default အနေနဲ့ထားခဲ့ပါမယ်အဲ့တော့ကျွန်တော်တို့ PY DAUNGSU ပြည်တော်စုဆိုပြီးတော့ကျွန်တော်တို့ရေးထည့်ပေးလိုက်ပါမယ်တကယ်လို့ကိုကပြည်တော်စုလို့မရေးတတ်ဘူးဆိုရင်လည်းကျွန်တော်တို့ဒီမှာ down arrow key လေးရှိပါတယ်ဒီထဲကနေပြီးတော့ပြည်တော်စု font လေးကိုရွေးပြီးတော့ထားခဲ့လို့ရပါတယ်အခုဒီအောက်မှာလည်းကျွန်တော်တို့ဒီလိုပဲ font ပြောင်းတဲ့နေရာလေးမှာပြည်တော်စု font လေးကျွန်တော်တို့ပြောင်းလိုက်ပါမယ် font တွေကိုပြောင်းပြီးသွားပြီဆိုရင်တော့သူ့ရဲ့ font style တွေကိုလည်းကျွန်တော်တို့ပြောင်းလဲခဲ့လို့ရတယ်ကိုက default အနေနဲ့ font တွေသတ်မှတ်ထားတဲ့ကိုရေးမဲ့စာတွေက italic အနေနဲ့ရေးမှာလား bold အနေနဲ့ရေးမှာလားပြီးရင် font စလုံး size တွေကလည်းဘယ်လောက်ထားခဲ့ချင်တာလဲကိုကြိုက်တဲ့သက်ရာတွေအားလုံးကျွန်တော်တို့ဒီနေရာမှာ default အနေနဲ့သတ်မှတ်ပေးထားခဲ့လို့ရတယ်အဲ့တော့ကျွန်တော်ကတော့ဒီမှာက font size ကို12လောက်နဲ့ပဲရေးချင်တာဖြစ်တဲ့အတွက်12ကိုရွေးပေးခဲ့လိုက်ပါပဲဒါလေးတွေအားလုံးရွေးပြီးသွားပြီဆိုရင်တော့ဒီအောက်မှာကျွန်တော်တို့ set at default ဆိုတာလေးရှိပါတယ်သူ့ကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ all document based on the normal template ဆိုတာလေးမှာ select ပေးပြီးတော့ okay လေးနှိပ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီနေရာလေးမှာပြည်တော်စု font လေးပြောင်းသွားမှာဖြစ်ပါတယ်ပြည်တော်စု font ရဲ့ font size 12ရဲ့ကျွန်တော်တို့default အနေနဲ့သတ်မှတ်ပေးလိုက်တယ်ပေါ့နော်အဲ့တော့ DS software လေးကိုကျွန်တော်တို့ပိတ်လိုက်တယ် Microsoft Word program လေးကိုပိတ်လိုက်တယ်ပြီးရင်ကျွန်တော်တို့ software လေးကိုပြန်ပြီးတော့ဖွင့်ကြည့်မယ်ကျွန်တော်တို့ default အနေနဲ့ထားထားခဲ့တဲ့ DS ပြည်တော်စု font လေးကအများအားဝင်နေမှာဟုတ်မဟုတ်ကျွန်တော်တို့သိရအောင်လို့ပါအခုဒီမှာဆိုရင်ကျွန်တော်တို့ software ကိုချက်တလောက်ပိတ်ပြန်ဖွင့် font ပြောင်းတဲ့နေရာမှာတခြား font တွေပြောင်းမသွားတော့ဘဲနဲ့ကျွန်တော်တို့ပြည်တော်စု font လေးကအများအားကျွန်တော်တို့ဒီနေရာလေးမှာပြောင်းပြီးသားလေးဖြစ်နေမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပထမဒီလန်လေးတစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ survive တွေပေါ့နော်ကျွန်တော်တို့ခေါ်ချင်တဲ့အခါမျိုးမှာတခါလေကိုကဒီ Microsoft Word ထဲမှာလေ့ကျင့်ဖို့ရာအတွက် survive တွေရေးရတော့မဲ့အခါမှာ survive လေးတွေကျွန်တော်တို့ Microsoft Word ထဲမှာကိုကဒီတလုံးချင်းလိုက်ပြီးတော့မရေးတော့ဘဲနဲ့ဒီက Microsoft Word ထဲမှာ survive တွေခေါ်တဲ့နေရာလေးရှိပါတယ်ဒါလေးကိုခေါ်ဖို့ရာအတွက်ဆိုရင်ညီညာချင်းလေးထိုးပြီးတော့ကျွန်တော်တို့ RAND run လို့ကျွန်တော်တို့ရိုက်ပေးရပါတယ်ပြီးရင်တော့ queen လေးစပြီးတော့ကိုက survive ကိုဘယ်နှပိုက်ခေါ်ချင်တာလဲ3 byte ခေါ်ချင်တာလား5 byte ခေါ်ချင်တာလား10 byte ခေါ်ချင်တာလားအပိုက်100ခေါ်ချင်တာလားပေါ့နော်အဲ့တော့ကိုခေါ်ချင်တဲ့လောက်စာ byte ကိုကျွန်တော်တို့ဒီနေရာမှာရေးထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ရေးထည့်ပေးရမယ့်ဒီလန်လေးကညီညာချင်းလေးထိုးပြီးတော့ RAND run လို့ရိုက်တယ်ပြီးရင်တော့ queen လေးစပြီးတော့ကိုကစာ byte 5 byte ခေါ်ချင်တာဖြစ်တဲ့အတွက်5လို့ရေးပါတယ်ပြီးရင် queen လေးပြန်ပိတ်ပြီးတော့ enter လေးခောက်လိုက်တယ်ဆိုရင်ကျွန်တော်တို့ Microsoft Word ထဲမှာစာ byte လေး5 byte ခေါ်ထားရင်ကျွန်တော်တို့5 byte ထွက်လာပါလိမ့်မယ်တကယ်လို့ကိုက10 byte ခေါ်ရဲဆိုရင်တော့ဒီမှာကျွန်တော်တို့10 byte ထွက်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နံပါတ်1နီလန်လေးဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့နံပါတ်3နီလန်လေးက break line လေးတွေကျွန်တော်တို့တားတာပေါ့နော်အဲ့တော့အခုဒီမှာဆိုကျွန်တော်တို့စာပိုင်လေးတစ်ပိုက်မှာဒီရဲ့အောက်မှာ branch line လေးတွေကျွန်တော်တို့တားချင်တယ်ဆိုရင်အလွယ်တကူကျွန်တော်တို့အနှုတ်လေး3ခုရေးပြီးတော့ enter လေးခောက်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ line ချောင်းလေးတစ်ချောင်းကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်အနှုတ်ပုံစံလေးမထားခြင်းဘူးကျွန်တော်တို့ညီညာချင်းလေး3ခုရိုက်ပြီးတော့ enter လေးခောက်တယ်ဆိုရင်တော့ကျွန်တော်တို့ double line အနေနဲ့သူကဝင်သွားမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ကဒီ single line လည်းမတားခြင်းဘူး double line လည်းမတားခြင်းဘူးဆိုရင်ကျွန်တော်တို့အခု keyword ကနေပြီးတော့ star key လေး3ခုကျွန်တော်တို့ရိုက်ပြီးတော့မှ enter လေးခောက်လိုက်တယ်ဆိုရင်တော့ကျွန်တော်တို့အခုလိုမျိုး dash line လေးကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ number 3နီလန်လေးဖြစ်ပါတယ်အဲ့တော့ဒါလေးတွေမလို့ကျွန်တော်ပြန်ဖြတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ back space နဲ့အလွယ်တကူဖြတ်လိုက်လို့ရပါတယ်
အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ bus page နဲ့အလွယ်တကူဖြတ်လိုက်လို့ရတယ်အဲ့တော့အခုဒီမှာဆိုရင်သူကဒီမြင်းချောင်းလေးတစ်ခုကမပြတ်ပဲဖြစ်နေတယ်ဒီလိုမျိုးမပြတ်တဲ့အခါမျိုးမှာဖြတ်ချင်တယ်ဆိုရင်တော့ဆက်လက်လေးပေးပြီးတော့ကျွန်တော်တို့ဒီမှာ border လေးကနေပြီးတော့ no border နဲ့ကျွန်တော်တို့ဖြောက်လိုက်လို့ရပါတယ်ဒါဆိုရင်တော့ဒီရဲ့ break line လေးကပျောက်သွားမှာဖြစ်ပါတယ်ဒီဟာလေးကတော့ကျွန်တော်တို့နံပါတ်3နီလန်းလေးဖြစ်ပါတယ်နောက်ထပ်နံပါတ်4နီလန်းလေးကကျွန်တော်တို့ table တွေဆွဲတဲ့နီလန်းလေးပါ Microsoft မှာပုံမှန်အတိုင်းကျွန်တော်တို့ဇာတ်ဘက်တွေဆွဲချင်တယ်ဆိုရင်တော့ insert တက်ထဲက table ဆိုတဲ့နေရာမှာသွားပြီးတော့မှဆွဲပေးရမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့ကဒီမှာ table ကို insert တက်ထဲက table တွေကနေပြီးတော့သွားပြီးတော့မဆွဲတော့ဘဲနဲ့ကျွန်တော်တို့ Microsoft ထဲမှာစာလေးတွေရေးပြီးတော့ကိုရေးထားတဲ့စာလေးတွေကနေတစ်စက်ဇာတ်ဘက်ကိုပြန်ပြီးတော့ပြောင်းလို့ရပါတယ်အဲ့တော့ကျွန်တော်တို့နမူနာလေးရေးကြည့်လိုက်မယ်နံပါတ်ဆိုပြီးတော့ရေးလိုက်တယ်ကော်မာလေးခံလိုက်တယ်ပြီးရင်ကျွန်တော်တို့ particular ဆိုပြီးတော့ရေးလိုက်မယ်ဒါလေးကတော့ကျွန်တော်ကနမူနာရေးပြတာပေါ့နော် quantity ဆိုပြီးတော့ရေးလိုက်မယ် unit ဆိုပြီးတော့ရေးလိုက်မယ်ပြီးရင်တော့ price ဆိုပြီးတော့ရေးမယ် remark ဆိုပြီးတော့ရေးမယ်အဲ့တော့နံပါတ်စဉ်က1 particular မျိုးအစားကပါလဲပေါ့နော်ကျွန်တော်တို့ computer quantity အရေးအတွက်ကကျွန်တော်တို့တစ်ခုဆိုတစ်ခုပေါ့ unit မှာကျွန်တော်တို့ PCS ဆို PCS price မှာကျွန်တော်တို့ဘယ်လောက်လဲပေါ့နော်ကိုထားခြင်းတလောက်လေးတွေကျွန်တော်တို့ထားပေါ့ဒီလိုလေးတွေကျွန်တော်တို့ထားပြီးသွားပြီဆိုရင်ဒီရဲ့ကိုရေးထားတဲ့စာလေးတွေကိုဇာတ်ဘက်အနေနဲ့ပြန်ပြီးတော့ပြောင်းလဲကျင်တာဖြစ်တဲ့အတွက်ကိုပြောင်းလဲကျင်တဲ့စာသားလေးတွေကိုဆက်လက်လေးပေးပါတယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ table တွေကနေပြီးတော့မှ converted to table ဆိုတာလေးရှိတယ်သူ့ကို click တစ်ချက်နှိပ်ပြီးတော့ဒီမှာကျွန်တော်တို့ okay လေးနှိပ်လိုက်တယ်ဆိုရင်စာသားကနေပြီးတော့ဇာတ်ဘက်အဖြစ်auto ပြောင်းပေးသွားမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ number 4နီလန်းလေးဖြစ်ပါတယ်ဒီကောင်လေးကလည်းကျွန်တော်တို့တော်တော်လေးလူပြီးနေသေးတယ်เนาะပြီးရင်နောက်ထပ်ကျွန်တော်တို့ number 5နီလန်းလေးက PDF file ပြောင်းလဲတဲ့နီလန်းလေးဖြစ်ပါတယ်PDF file 2ပေါ့เนาะ PDF file ကနေပြီးတော့ Microsoft Word file ကိုပြန်ပြီးတော့ပြောင်းလဲတဲ့နီလန်းလေးဖြစ်ပါတယ်အဲ့တော့အခုကျွန်တော်ဒီမှာကွန်ပျူတာထဲမှာ PDF file လေးလောက်ထားတဲ့ဒီသင်တန်းစာအုပ်လေးတွေကိုPDF file လောက်ထားတာရှိတယ်ပေါ့နော်အဲ့ဒီ PDF file လေးတွေကိုကျွန်တော်တို့ Microsoft Word ကိုပြန်ပြီးတော့ပြောင်းလဲချင်တဲ့အခါမှာဆိုရင်ကျွန်တော်တို့ file တွေကနေပြီးတော့ open ဆိုတာနဲ့အလွယ်တကူဖွင့်လိုက်လို့ရတယ်ပြီးရင်တော့ browse ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုပြောင်းလဲချင်တဲ့ PDF file လေးကိုသွားပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တင်ထားခဲ့တဲ့ PDF file ရှိတဲ့နေရာလေးတွေကိုကျွန်တော်တို့သွားလိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ PDF file လေးပေါ့နော်အဲ့တော့ဒီ PDF file လေးကိုဖွင့်ဖို့ရတဲ့အတွက်ဒီရဲ့ PDF file လေးကိုဆက်လက်မှတ်ပြီးတော့ open ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ PDF file ကနေပြီးတော့ Microsoft Word file ကိုအလွယ်တကူသူ့အလိုလိုကျွန်တော်တို့ Microsoft Word file အဖြစ်ပြောင်းသွားမှာဖြစ်ပါတယ်အခုလိုမျိုးပေါက်လေးကျလာတယ်ဆိုရင်တော့ကျွန်တော်တို့ okay လေးကိုနှိပ်ပေးလိုက်ပါဒီမှာဆိုရင်ကျွန်တော်တို့ convert ဒီ computer basic class textbook ဆိုပြီးတော့မှဒီရဲ့ PDF file လေးကို Microsoft Word file အဖြစ်တန်းပြီးတော့သူ့လိုလိုပြောင်းလဲပေးနေတာဖြစ်ပါတယ်ကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်ဒီမှာကျွန်တော်တို့တခုပြောစရာရှိတာက PDF file ကနေပြီးတော့ Microsoft Word file ကိုကျွန်တော်တို့ပြောင်းလဲတဲ့အခါမှာကျွန်တော်တို့ဒီရဲ့အခုလက်ရှိကျွန်တော်ပြပေးတဲ့ Microsoft Office version က2021 version ဖြစ်ပါတယ်သူက PDF file ကနေပြီးတော့ Word file ကိုပြောင်းလဲတာက2016နဲ့2016 version ရဲ့အထက်က version တွေမှာပဲကျွန်တော်တို့ပြောင်းရတာအဆင်ပြေပါမယ်တကယ်လို့ဒီသင်ခန်းစာကိုကြည့်နေတဲ့မိတ်ဆွေက2013ဒါမှမဟုတ်2010 version ကိုအသုံးပြုနေတယ်ဆိုရင်တော့ကျွန်တော်တို့ PDF file ကနေပြီးတော့ Word file ကိုအလွယ်တကူကျွန်တော်တို့ပြောင်းလဲလို့ရမှာမဟုတ်ပါဘူးအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့PDF file ကနေပြီးတော့ Word file ကိုအလွယ်တကူပြောင်းလဲလိုက်တယ်ပေါ့နော်ဒါပေမဲ့ပြောင်းလဲလိုက်တဲ့အခါမှာကျွန်တော်တို့စလုံးပေါင်းတွေကတော့မြန်မာစာဆိုရင်တော့သူကလွဲနေပါလိမ့်မယ်အဲ့တော့စလုံးပေါင်းလေးတွေကိုတော့ကိုကပြန်ပြီးတော့မှပြင်ပေးရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အင်္ဂလိပ်စာစလုံးတွေဆိုရင်တော့သူကအလွယ်တကူတန်းပြီးတော့မှ convert လုပ်ပေးနိုင်မှာဖြစ်ပါတယ်ဒါကတော့ PDF file ကနေပြီးတော့ Word file ကိုအလွယ်တကူပြောင်းလဲတဲ့ number 5နီလန်းလေးဖြစ်ပါတယ်နောက်ထပ် number 6နီလန်းလေးက format painter ကိုအသုံးပြုတဲ့နီလန်းလေးဖြစ်ပါတယ်အဲ့တော့တော်တော်များများကျွန်တော်တို့ format painter ကိုအသုံးမပြုကြဘူးပေါ့နော်ဒါပေမဲ့ဒီရဲ့ format painter လေးကအသုံးပြုတတ်တယ်ဆိုရင်တော်တော်လေးအသုံးဝင်ပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့ server လေး5 byte ခေါ်ထားခဲ့တယ်ပထမဆုံး DS server ကိုကျွန်တော်တို့ font စလုံးတွေလည်းကြီးခဲ့တယ်ပြီးရင်ကျွန်တော်တို့ဘိုးတွေလည်းထည့်ခဲ့မယ်သူ့ရဲ့စလုံး color အရောင်တွေကိုလည်းကျွန်တော်တို့ပြောင်းလဲခဲ့လိုက်မယ်ပေါ့နော်အဲ့တော့ဒီရဲ့ပြောင်းလဲထားတဲ့ color တွေအတိုင်းပဲအောက်ကစာတွေကိုလည်းလိုက်ပြီးတော့ပြောင်းမယ်ဆိုရင်ပုံမှန်အတိုင်းဆိုရင်တော့ကျွန်တော်တို့ select တွေပေးမယ်ဒီရဲ့ font size ကဘယ်လောက်လဲကျွန်တော်တို့လိုက်ပြီးတော့ချိန်နေရမယ်ဒီလိုမျိုးတွေကျွန်တော်တို့တစ်ဆင့်ချင်းမသွားတော့ဘဲနဲ့ကိုပြောင်းလဲထားတဲ့စာလေးကို select မှတ်ပြီးတော့ home tab ထဲက
clip map ဒီ clipboard group ထဲမှာ format painter ဆိုတာလေးရှိတယ်သူ့ကိုကလေးတစ်ချက်နှိပ်ပြီးတော့မှအောက်မှာကိုပြောင်းချင်တဲ့ server လေးတွေမှာလိုက်ပြီးတော့ကျွန်တော်တို့ select လေးပေးလိုက်တာနဲ့တပြိုင်နက် format painter လေးကနေပြီးတော့သူ့ကိုလိုပြောင်းလဲထားတဲ့ color တွေ font size တွေကိုချိန်ပေးသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ format painter ရဲ့အသုံးပြုပုံအသုံးဝင်ပုံလေးဖြစ်ပါတယ်သူကတော့လုံးတဲ့အရန်ကိုမှအသုံးဝင်တဲ့ tool လေးတစ်ခုဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်တို့ number 6 နီလန်လေးပေါ့နော်ပြီးရင်နောက်ထပ် number 9 နီလန်လေးကဒီ Microsoft Word ကိုအသုံးပြုပြီးတော့မှကျွန်တော်တို့ computer ကို screenshot ရိုက်တဲ့နီလန်လေးဖြစ်ပါတယ်အဲ့တော့ပုံမှန်အတိုင်းကျွန်တော်တို့ screenshot ရိုက်ချင်တယ်ဆိုရင်တော့ခဏလေးပါကျွန်တော် computer လေးအားသွင်းလိုက်နော်အဲ့တော့ကျွန်တော်တို့ပုံမှန်အတိုင်းဆိုရင် computer မှာ screenshot ရိုက်ချင်တယ်ဆိုရင်တော့ screenshot ရိုက်ရတဲ့ tool တွေကျွန်တော်တို့ software တွေဖွင့်ပြီးတော့မှကျွန်တော်တို့ရိုက်ပေးရတယ်အဲ့တော့အခုဒီမှာတော့ကျွန်တော်တို့က Microsoft Word ထဲမှာ screenshot လေးရိုက်ပြီးတော့ဒီကိုစာစီစာရိုက်လုပ်နေတဲ့အထဲမှာအဲ့ဒီ screenshot ရိုက်တဲ့ပုံလေးထည့်ရတော့မဲ့အခါမျိုးမှာဆိုရင်တခါတည်း Microsoft Word ထဲမှာ screenshot လေးရိုက်ထည့်လို့ရပါတယ်အဲ့တော့ screenshot ရိုက်ဖို့ရာအတွက်ဆိုရင်တော့ insert တက်ထဲကနေပြီးတော့မှဒီမှာကျွန်တော်တို့ screenshot ဆိုတဲ့နေရာလေးရှိပါတယ်သူ့ကိုကလစ်တစ်ချက်နှိပ်လိုက်မယ် screen clipping ဆိုပြီးတော့ကျွန်တော်တို့ပေါ်လာလို့ဆိုရင်တစ်ချက်နှိပ်လိုက်လို့ဆိုရင်တော့ကျွန်တော်တို့အခုလိုမျိုးအဖြူရောင်လေးပြောင်းသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုလေးပြောင်းသွားပြီဆိုမှကိုဒီ screenshot ရိုက်ချင်တဲ့နေရာလေးကိုမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့လွှတ်လိုက်တာနဲ့တပြိုင်နက်ဒီရဲ့ Microsoft Word ထဲမှာသူ့ကိုလိုကွန်ပျူတာရဲ့ screen ကို screenshot ရိုက်ပြီးသားလေးဖြစ်သွားမှာဖြစ်ပါတယ်ဒါကကျွန်တော်တို့ကွန်ပျူတာရဲ့ screen တွေကိုရိုက်တာပေါ့နော်တကယ်လို့ကိုကကွန်ပျူတာရဲ့ screen ကြီးကိုမရိုက်ချင်ဘူးကျွန်တော်တို့အခုလိုမျိုး file folder လေးတွေရိုက်ချင်တယ်ဆိုရင်လည်းရတယ်အဲ့တော့ကိုရိုက်ချင်တဲ့ဟာလေးကို screen ပေါ်မှာဖွင့်ထားလိုက်မယ်ဖွင့်ပြီးပြီဆိုမှ insert တက်ထဲကနေပြီးတော့ screenshot နေရာမှာ screen clipping ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့မှအခုဒီမှာကျွန်တော်တို့ရိုက်ချင်တဲ့ဒီကောင်လေးကိုရွေးပေးလိုက်မယ်လွှတ်လိုက်တာနဲ့တပြိုင်နက် Microsoft Word ထဲမှာသူ့လိုပုံလေးတွေကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ number 9 နီလန်လေးဖြစ်တဲ့ computer မှာကျွန်တော်တို့ဒီ Microsoft Word မှာ screenshot ရိုက်တဲ့နီလန်လေးဖြစ်ပါတယ်နောက်ထပ် number 10 နီလန်လေးကMicrosoft Word file တွေကိုကျွန်တော်တို့ password ခတ်တဲ့နီလန်လေးဖြစ်ပါတယ်ဒါလေးကလည်းကျွန်တော်တို့တော်တော်များများမသိကြသေးဘူးเนาะကျွန်တော်တို့ Excel file တွေကို password ခတ်တာတော့သိတယ်တခြား file တွေကိုကျွန်တော်တို့ password ခတ်တဲ့နီလန်တွေတော့သိတယ်ဒါပေမဲ့ကျွန်တော်တို့ Microsoft Word file တွေကို password ခတ်ချင်တဲ့အခါမှာကျွန်တော်တို့မခတ်တတ်တဲ့သူကျွန်တော်တို့တော်တော်လေးများပါတယ်အဲ့တော့ Microsoft Word file အခုလက်ရှိကိုရေးထားတဲ့ကိုစာစီ design လုပ်ထားတဲ့ဒီရဲ့စာစီစာရိုက် file လေးကိုသူများတွေကိုပေးပြီးတော့မှမသုံးစေချင်တဲ့အခါမျိုးမှာ password တွေခတ်ထားခဲ့လို့ရပါတယ်အဲ့တော့ password ခတ်ချင်တဲ့အခါမှာ file menu တွေကနေပြီးတော့မှ info ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါမယ် info ထဲမှာဆိုရင် product document ဆိုတဲ့နေရာလေးရှိပါတယ်ဒီထဲကိုဝင်လိုက်ပါဒီထဲကိုဝင်လိုက်လို့ဆိုရင်တော့ဒီအောက်မှာကျွန်တော်တို့ encrypt with password ဆိုတဲ့နေရာလေးရှိပါတယ်သူ့ကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့မှဒီရဲ့ Microsoft Word file လေးကိုပေးချင်တဲ့ password လေးပေးပြီးတော့မှ password တွေခတ်ခဲ့လို့ရပါတယ်အခုဒီမှာတော့ကျွန်တော်ကနမူနာခတ်ပြမှာဖြစ်တဲ့အတွက် password ကို1လို့ပေးလိုက်တယ် okay လေးနှိပ်လိုက်ပါမယ် re-enter password ပေါ့နောက်ထပ်တစ်ခေါက်ထပ်ရိုက်ပေးရမယ်1လို့ပြန်ရလိုက်မယ်okay လေးနှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်ဒီရဲ့ Microsoft Word file လေးက password ခတ်ပြီးသားလေးဖြစ်သွားပါပြီအဲ့တော့ password ခတ်တာဟုတ်မဟုတ်ကျွန်တော်တို့သွားပြီးတော့ကြည့်ဖို့ရအတွက်အခုဒီရဲ့ Microsoft Word file လေးကကျွန်တော်တို့မသိမ်းခဲ့ရသေးဘူးဒါကြောင့်ကျွန်တော်တို့ file လေးကိုအရင်ဆုံးသိမ်းပါမယ်စေကိုနှိပ်ပါမယ်စေထဲကနေပြီးတော့ browse ဆိုတဲ့အထက်မှာသွားပြီးတော့သိမ်းလိုက်ပါမယ်ကျွန်တော်တို့အလွယ်တကူပဲကွန်ပျူတာရဲ့ screen desktop ပေါ်မှာပဲတင်ချင်တာဖြစ်တဲ့အတွက် desktop ကိုရွေးပြီးတော့မှကျွန်တော်တို့ဒီမှာကိုပေးချင်တဲ့ file name လေးပေးပြီးတော့သိမ်းခဲ့လိုက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ testing လို့ပဲပေးလိုက်ပါမယ်စစ်ဆိုပြီးတော့နှိပ်လိုက်ဒါဆိုရင်ဒီ file လေးကကျွန်တော်တို့ကွန်ပျူတာရဲ့ screen desktop ပေါ်မှာ file လေးကိုသိမ်းပြီးသားလေးဖြစ်သွားပြီ password လည်းခတ်ပြီးသားလေးဖြစ်သွားပြီပေါ့နော်အဲ့တော့ password ခတ်ထားတာဟုတ်မဟုတ်ကျွန်တော်တို့ဒီရဲ့ file လေးကို clone နဲ့ပိတ်လိုက်ပါမယ်ဒါလေးတွေလည်းပိတ်လိုက်တော့မယ်ပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ screen ပေါ်မှာကျွန်တော်တို့သိမ်းထားခဲ့တဲ့ testing ဆိုတဲ့ Microsoft Word file လေးရောက်ရှိနေပါလိမ့်မယ်ဒီရဲ့ file လေးကိုကျွန်တော်တို့ click နှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်တဲ့အခါမှာဆိုရင်ချက်ချင်းတန်းပြီးတော့မပွင့်တော့ဘဲနဲ့ကျွန်တော်တို့ password ခတ်ထားခဲ့တာဖြစ်တဲ့အတွက် password လေးတောင်းနေပါလိမ့်မယ်အဲ့တော့ကျွန်တော်တို့စောနာပေးခဲ့တဲ့ password 1လို့ရေးတယ် enter လေးခောက်လိုက်ပြီးဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ဒီရဲ့ Microsoft Word file လေးကကျွန်တော်တို့ပွင့်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ password ခတ်တဲ့နီလန်လေးလည်းသိလောက်ပြီလို့ထင်ပါတယ်နော်အဲ့တော့ဒါလေးကကျွန်တော်တို့ number 8နီလန်လေးဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ number 9နီလန်လေးnumber 9နီလန်လေးကတော့ကျွန်တော်တို့ဒီ Microsoft Word ကိုကျွန်တော်တို့သင်ပုံစံသင် color တွေကျွန်တော်တို့ပြောင်းပြီးတော့အသုံးပြုတဲ့နီလန်လေးဖြစ်သွားတယ်အဲ့တော့အခုပုံမှန်အတိုင်းတော့ကျွန်တော်တို့ဒီမှာဖွင့်လိုက်လို့ဆိုရင်
သူ့မှာကျွန်တော်တို့မြင်တွေ့နေရတာလေးကဒီမှာအပြာရဲ့အဖြူရဲ့ဒီလိုပုံစံလေးကျွန်တော်တို့မြင်တွေ့နေရတယ်ပေါ့နော်ဒါကိုကျွန်တော်တို့ကဒီပုံစံနဲ့မသုံးချင်ဘူးနည်းနည်းလေးကျွန်တော်တို့ဒီဓာတ် color အနေနဲ့သုံးချင်တယ် white color အနေနဲ့မဟုတ်ဘဲနဲ့ဒီသူ့ရဲ့ color သင်းတွေကိုပြောင်းပြီးတော့သုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်အဲ့တော့ဒီကောင်လေးကိုသုံးဖို့ရအတွက်ဆိုရင် file နဲ့နေပြီးတော့ကျွန်တော်တို့ account ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပေးရပါမယ်account ဆိုတဲ့အထဲကိုဝင်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ဗာတွေ့ရလဲဆိုရင် office then ဆိုတဲ့နေရာလေးတွေ့ရပါတယ်အဲ့တော့ဒီကောင်လေးမှာကျွန်တော်တို့ click တစ်ချက်နှိပ်ကြည့်လိုက်ရင်သူက dark gray ဆိုတာရှိမယ် black ရှိမယ် white ရှိမယ် hue system setting ရှိမယ် colorful ရှိမယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာကိုကြိုက်နေတဲ့ရာဒီနေရာလေးမှာတော့ပြောင်းလဲပြီးတော့အသုံးပြုလို့ရတယ်ဆိုတာလေးကိုသိအောင်လို့ပြောပြတာဖြစ်တယ်နော်အဲ့တော့အခုကျွန်တော်တို့ပုံမှန်တိုင်းအသုံးပြုနေတာတော့ hue system setting ဆိုတဲ့နေရာကနေအသုံးပြုနေတယ်အဲ့တော့ဒီထဲကနေပြီးတော့ကျွန်တော် dark gray ဆိုတာလေးကိုရွေးပြီးတော့ထားလိုက်တယ်ဆိုရင်ကျွန်တော်တို့ Microsoft Word file ကနေပြီးတော့ကျွန်တော်တို့အခုလိုမျိုးပုံစံလေးသူကမီခိုဘက်ကိုနည်းနည်းလေးအမောင်ဘက်ကိုတန်းသွားတဲ့ပုံစံမျိုးလေးကျွန်တော်တို့ဖြစ်သွားမှာပေါ့နော်အဲ့တော့ကိုကလင်းလေးမသုံးဒီအလင်းတွေများနေတဲ့ပုံစံအဖြူရောင်တွေမကြိုက်ဘူးမသုံးချင်ဘူးဆိုရင်အခုလိုမျိုးကျွန်တော်တို့ dark gray ပုံစံလေးသူ့ရဲ့ color သင်းလေးကိုပြောင်းလဲပြီးတော့မှအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ပုံမှန်အတိုင်းပြန်ထားခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့ account ဆိုတဲ့အထက်ကိုပြန်ဝင်လိုက်ပါဒီထဲမှာ dark gray ဖြစ်နေတာလေးကို hue system setting ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်းပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ number 9 နီလန်းလေးဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့နံပါတ်10နီလန်းနံပါတ်10နီးလေးကတော့ကျွန်တော်တို့ဒီ Microsoft Word မှာတခါလေးကျွန်တော်တို့စာရေးရေးတဲ့အခါမှာစာရွက်တွေကိုအထောင်အလှည့်တစ်လက်စီရေးရတဲ့အခါမျိုးတွေရှိတယ်ပေါ့နော်ဒီလိုအခါမျိုးမှာကိုကစာရွက်တွေကိုအထောင်အလှည့်တစ်လက်စီဘယ်လိုမျိုးယူရမလဲမသိဘူးဆိုရင်တော်တော်လေးတိုင်ပတ်ပါတယ်အဲ့တော့ကျွန်တော်တို့စာရွက်တွေကိုအထောင်အလှည့်တစ်လက်စီယူတဲ့အခါမှာကိုလုံးမဲ့စာရွက်လေးတွေကျွန်တော်တို့ခေါ်ထားမယ်ပေါ့နော်ခေါ်ပြီးသွားပြီဆိုရင်တော့ပထမစာရွက်မှာကျွန်တော်တို့အထောင်ထားမယ်ဒီရဲ့ဒုတိယစာရွက်မှာအလှည့်ထားမယ်အဲ့တော့အထောင်ထားတဲ့စာရွက်ရဲ့ကိုရေးထားတဲ့စာတွေရှိလိမ့်မယ်စာတွေရဲ့နောက်ဆုံးလေးမှာကာစာလေးချမယ်ကာစာချပြီးသွားပြီဆိုရင်တော့ဒီအပေါ်ကစာရွက်နဲ့အောက်ကစာရွက်ကိုကျွန်တော်တို့ break ခွဲပေးရပါမယ်စာရွက်လေးကို break ခွဲပေးရမယ်ပေါ့နော်အဲ့တော့ဒါလေးခွဲဖို့ရအတွက်ဆိုရင်ဒုတိယစာရွက်မှာရေးထားတဲ့စာရီရဲ့နောက်ဆုံးလေးမှာကာစာချပြီးတော့လက်ရောက်ထဲကနေပြီးတော့ break ဆိုတဲ့ထဲကိုသွားမယ် break ထဲကနေပြီးတော့ section break ထဲက name page ဆိုတာလေးကိုနှိပ်လိုက်လို့ဆိုရင်ကျွန်တော်တို့တတိယစာရွက်ကိုကာစာလေးကသူ့လိုလိုရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီလိုမျိုးလေးတွေ့လာပြီဆိုမှလက်ရောက်ထဲကနေပြီးတော့ orientation မှာ landscape ကိုပြောင်းလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာတတိယစာရွက်လေးကအလဲလိုက်ပုံစံလေးပြောင်းလဲသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုပဲနောက်ထပ်ကျွန်တော်တို့စတုတ္ထစာရွက်လေးမှာအထောင်လိုက်ပုံစံလေးပဲထပ်ပြီးတော့လိုချင်တယ်ဆိုရင်ဒီရဲ့တတိယစာရွက်မှာလည်းရေးထားခဲ့တဲ့စာတွေရှိလိမ့်မယ်အဲ့တော့စာတွေရဲ့နောက်ဆုံးလေးမှာကာစာချအစွမ်းနာကလိုပဲလက်ရောက်ထဲကနေပြီးတော့ break ထဲက section break ထဲက name page ဆိုတာနှိပ်လိုက်ရင်နောက်ထပ်စတုတ္ထစာရွက်လေးမှာသူ့လိုကာစာလေးရောက်သွားမှာဖြစ်တယ်ဒီလိုမျိုးလေးရောက်လာပြီဆိုမှorientation တွေကနေပြီးတော့ portrait ဆိုတဲ့အထောင်လေးကိုပြန်ထားလိုက်တယ်ဆိုရင်တော့စာရွက်တွေကိုကျွန်တော်တို့အထောင်တစ်လက်အလဲတစ်လက်ယူပြီးသားလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်စာရွက်ကအထောင်လိုက်ဒီအောက်မှာအလဲလိုက်ဒီအောက်မှာကျွန်တော်တို့အထောင်လိုက်ပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒီရဲ့နီလန်လေး10ခုကတော့ကျွန်တော်တို့ Microsoft Word ထဲမှာလူသိနေပြီးတော့အရန်ကိုအသုံးဝင်တဲ့setting လေး10ခုဖြစ်ပါတယ်အဲ့တော့ဒါလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့လည်းထင်ပါတယ်ဒီထဲမှာကျွန်တော်တို့သိတဲ့အချက်လေးတွေပါသလိုမသိတဲ့အချက်လေးတွေလည်းပါကောင်းပါနိုင်ပါတယ်တကယ်လို့အခုသင်ပြပေးတဲ့အချက်10ချက်ထဲကမှကိုမသိသေးတဲ့အချက်လေးတွေပါတယ်ဆိုရင်တော့လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒီသင်ခန်းစာလေးကိုကြည့်နေတဲ့မိတ်ဆွေကကျွန်တော်ရဲ့ channel လေးကိုအခုမှစပြီးတော့ကြည့်တဲ့သူတယောက်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ကျွန်တော်ရဲ့ channel လေးမှာနေ့စဉ်နဲ့အမျှသင်ခန်းစာအသစ်အသစ်တွေတင်တိုင်းလည်းချက်ချင်းတန်းပြီးတော့သိရအောင်ဘေးက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားနိုင်ပါတယ်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ